အခုတစ်ခေါက်ပြောပြပေးခြင်းတဲ့အကြောင်းအရာကတော့အင်္ဂလန်ကဘီယမာကြီးတာချိုးပေါက်ခွင့်ရှိတဲ့ထူးဆန်းတဲ့ဥပဒေအကြောင်းလေးပဲဖြစ်ပါတယ်။ဘယ်လိုဥပဒေတွေကဘီယမာကြီးအတွက်လိုက်နာဖို့မလိုတာလဲဆိုတာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘီယမာကြီးကိုယ်တိုင်ကားမောင်းတဲ့အခါစိတ်တလူအမြန်နှုံးတင်ပြီးမောင်းနိုင်ခွင့်ရှိပါတယ်။အားလုံးသိကြတဲ့အတိုင်းဘီယမာကြီးဟာတခါတလေဒရိုက်ပါမပ
ိုက်အမြန်နှုံးတင်ပြီးမောင်းလို့ရပါတယ်။ဒါပေမဲ့သူမဟာဒီဥပဒေကိုတစ်ချိန်တစ်ခါမှအလွဲသုံးစားလောက်ခဲ့ခြင်းမရှိဘူးလို့သိရပါတယ်။ဒုတိယအနေနဲ့ဘီယမာကြီးအတွက်ပတ်စဖို့မလိုအပ်ဘူးလို့သိရပါတယ်။ဘီယမာကြီးဟာတခြားနိုင်ငံတွေကိုသွားလေတဲ့အခါသူမအတွက်ပတ်စဖို့လုံးဝမလိုပါဘူး။သူမဟာကဘာကြီးပေါ်မှာပတ်စဖို့ရှိဖို့လုံးဝမလိုတဲ့လူနည်းစုတွေကတယောက်ဖြစ်ပြီးဒီလိုစရင်နဲ့ဝင်နိုင်တဲ့လူဖြစ်ဖို့ကလည်းတကယ်ကိုဩဇာအာဏာကြီးမားတဲ့သူဖြစ်မှသာရနိုင်တာပါ။နံပါတ်3တစ်ခုကတော့ဘီမာကြီးဟာအခွန်ပေးဆောင်စရာမလိုဘူးလို့သိရပါတယ်။အင်္ဂလန်နိုင်ငံမှာရှိတဲ့နိုင်ငံသားတိုင်းဟာသူတို့ရတဲ့ဝင်ငွေအကျိုးအစားပေါ်မူတည်ပြီးအခွန်ပေးဆောင်ရလေရှိပါတယ်။အဲလိဇဘက်ဘီမာကြီးကတော့အခွန်လွတ်ငြိမ်းချမ်းသာခွင့်ရထားပေမဲ့1992ခုနှစ်ကတည်းကသူမဟာနိုင်ငံတော်အတွက်နှစ်စဉ်အခွန်ပေးဆောင်ခဲ့တယ်လို့သိရပါတယ်။နံပါတ်၄တခုကတော့ဘီမာကြီးဟာစစ်ပွဲတပွဲကိုစတင်ဖို့အမိန့်ပေးနိုင်စွမ်းရှိပါတယ်။အချက်အလက်တွေအရဘီမာကြီးအဲလိဇဘက်ဟာဘယ်နိုင်ငံမှစူတရဝင်းစစ်ကြီးညာနိုင်ခွင့်ရှိပါတယ်။လုံယိုးလုံးစင်ဒီအရဒီလိုဆုံးဖြတ်ချက်တွေဟာအင်္ဂလန်နိုင်ငံရဲ့ပါလီမန်ကနေအတည်ပြုပေးရတာဖြစ်ပေမဲ့လည်းဘီမာကြီးရဲ့တရဝင်းခွင့်ပြုချက်ကိုလိုအပ်သေးတာပဲဖြစ်ပါတယ်။နံပါတ်၅တခုအနေနဲ့ဘီမာကြီးကိုတရားစွဲဆိုခွင့်လုံးဝမရှိဘူးလို့သိရပါတယ်။အင်္ဂလန်နိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေတွေအရဘီမာကြီးကိုတရားစွဲဆိုခွင့်လုံးဝမရှိရပါဘူး။ဒါအပြင်သူမဟာတရားရုံးအတွင်းမှာသက်သေမပြခွင့်လည်းရှိပါသေးတယ်။ဒါကြောင့်အင်္ဂလန်ဘီမာကြီးကိုတရားစွဲဆိုဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စလို့ပြောရမှာပါ။နံပါတ်6တခုကတော့ UK မှာရှိတဲ့ကလေးတွေအားလုံးကိုဘီမာကြီးကကာကွယ်ပေးထားပါတယ်။ဘီမာကြီးအဲလိဇဘက်ကိုအင်္ဂလန်နိုင်ငံကကလေးတွေအားလုံးရဲ့တရားဝင်အုပ်ထိန်းသူအဖြစ်သတ်မှတ်ထားပါတယ်။ဒါကြောင့်ဘီမာကြီးကဆန္ဒရှိမယ်ဆိုရင်ဘဲကလေးငယ်မစူခေါ်ယူမွေးစားလို့ရပါတယ်။ဒါပေမဲ့လည်းဘီမာကြီးဟာဒီလိုမျိုးတခါမှလုပ်ခဲ့တဲ့သူမဟုတ်တဲ့အတွက်ကြောင့်မိဘတွေအနေနဲ့စိတ်ပူဖို့မလိုပါဘူး။နံပါတ်9တစ်ခုကတော့ဘီမာကြီးဟာဘဲဥပဒေကိုမစူချိုးဖောက်ခွင့်ရှိပါတယ်။ခုနကပြောခဲ့တဲ့အချက်တွေအားလုံးကိုခြုံငုံပြီးပြောရမယ်ဆိုရင်ဘီမာကြီးဟာဘဲဥပဒေကိုမစူချိုးဖောက်ခွင့်ရှိပါတယ်။အကြောင်းကတော့အဲလိဇဘက်ဘီမာကြီးဟာအင်္ဂလန်နိုင်ငံကပြဋ္ဌာန်းထားတဲ့ဥပဒေအားလုံးရဲ့အထက်မှာရှိနေတာကြောင့်ပဲဖြစ်ပါတယ်။ဒီလိုလုံပိုင်ခွင့်ဟာအာဏာအပြည့်အဝရထားပြီမဲ့လေဘီမာကြီးဟာဒီကနေ့အချိန်အထိဘဲဥပဒေကိုမှချိုးဖောက်ထားခြင်းမရှိဘဲအေးစေးတည်ငြိမ်စွာပဲဘဝကိုဖြတ်သန်းရင်းကုန်ဆုံးခဲ့ပါတယ်။အခုဖော်ပြပေးခဲ့တာကတော့အင်္ဂလန်နိုင်ငံကအဲလိဇဘက်ဘီမာကြီးတူဦးတည်းသာချိုးဖောက်ခွင့်ရှိတဲ့ထူးထူးဆန်းဆန်းဥပဒေတွေကိုဗဟုသုတရစီဖို့အတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ကတော့ခေါဏမှာအဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်။